မင်္ဂလာပါရှင်ရန်ကုန်ပူတယ်မနောရမန်ဆိုတဲ့စကားနဲ့အညီရန်ကုန်မြို့တော်သူမြို့တော်သားအပေါင်းကိုစိတ်နှပြကျမ်းမာချမ်းသာပြီးလူရဆန္ဒပြည့်ဝကြပါစေလို့ဆုမွန်ကောင်းတောင်းပြီးနှုတ်ခွန်းဆက်တာလိုက်ပါတယ်ရှင်မင်္ဂလာပါလေလှိုင်းမြောက်မတဆင်နေတာပါလို့မချုပ်တဲ့ဒီပဲစီစဉ်တွေအမျိုးမျိုးထုံလွင်မျိုးတော်တွင်မရင်သွာလာရစင်ပြေအောင်အသိပေးလို့နာဆွင် No so channel ဒီပေးချင်များဒီညီချိန်ခါများနဲ့လိုက်သိမျိုးတော်တန်ခွင့်ဌာနမှအတန်ခွင့်နေပါလေရှင် FM Radio City of the Radio FM Radio City of the Radio FM Radio City of the RadioCity of the Radio January 10, 2019 City of the Thunder, Salwin Lage Ganda, Mia, Du, Chin, Mia, Twin, Pia Yoshin, Sape, Agaza, Sobe FM Radio, City of the Radio, FM Radio, City of the Radio, FM Radio, City of the Radio, FM Radio, City of the Radio.ဟုတ်ကဲ့ပြောပါကုသိုလ်ပါ။ဟယ်လိုကုသိုလ်နေတော်လေလို့ပါ။ကျောင်းနေပါလေခင်ဗျာ။မင်္ဂလာပါခင်ဗျာ။မြို့တော်ရဲ့ City Football ပရိသတ်များခင်ဗျာ။ Hello. Hello, ဆက်ဆိုင်ခိုင်းလိုက်နေတော်ချင်လို့ပါ။အာဆက်ဆိုင်ခိုင်းလိုက်ပါ။ကျွန်တော်တို့ရဲ့မြို့တော်အားစပ်ပြည့်တယ်မယ်နဲ့ကျွန်တော်တို့ City Football ဖေသားများအားလုံးမင်္ဂလာပါခင်ဗျာ။မင်္ဂလာပါလေလှိုင်းမြောက်မှတဆင်နေတာပါလို့မို့ချုပ်တဲ့ဒီပဲ Season 2အမျိုးမျိုးထုံလွင်မျိုးတော်တွင်မှရင်သွာလာရစင်ကြီးအောင်အသိပေးလို့နာဆွင် No so gentle ပေးချင်များဒီညီအချိန်ခါများနဲ့လိုက်သိမြို့တော်တန်ခွင့်ဌာနမှအတန်ခွင့်နေပါလေရှင် FM RadioCity of the Radio, FM Radio, City of the Radio, FM Radio, City of the Radio, FM Radio, City of the Radio. January 10th, 2019. City of the Thunder, Salwin Lage. Ganda, Mia, Du, Chin, Mia, Twin, Pia. Yoshin, Sape, Agaza, Sobe. Yanzam, Hailey, Apie, Nyin, Chin, Dala. Internet, Gapa, Chin, Dao, Na, Ye. Telephone, Le, Alu, Ye, Satya.လိုင်းပေါ်မှာအပြုံးလက်ဆောင်လို့အမည်ပေးထားတယ်။ဒီအစီအစဉ်လေးကိုရေမောခန်းစားကြည့်ကြပါစို့လားရှင် City FM ပရိသတ်ကြီးခင်ဗျာကျွန်တော်တော့ရာဇာမျိုး City FM Radio FM ကဒီကျွန်တော်တို့ထင်ထားတာကလူလူတွေကိုပို့ရအောင်အဲ့ဒါခင်ဗျားကိုယ်ရင်ပြန်လာမိလာတယ်။ဘယ်နေရာတော့ခင်ဗျားတို့ FM ကအခုအားလုံးအတွက်အကျိုးရှိတဲ့အစီအစဉ်တစ်ခုဖြစ်နေတယ်။FM Radio, the Chin Radio, City FM Radio, Dojo Zone.